သက်များအားလုံးပဲမင်္ဂလာပါရှင်။ရန်ကုန်မြင်ကွင်းချေအစီအစဉ်ကနေဗဟုသုတရပွဲစိတ်ဝင်စားပွဲရဲ့အခမ်းအနားတွေကိုတင်ဆက်ပေးလျက်ရှိပါရရှင်။ဒီကနေ့မှာဆိုလို့ရှိရင်တော့မြန်မာပလာဇာအောက်တိုပရိုမိုရှင်းအေရီယာမှာကျင်းပပြုလုပ်တဲ့ရှမ်းရွှေရောင်လက်ဖက်နဲ့နှစ်ပြန်ကျော်သတင်းကျွတ်တစောင်းတိုင်းရက်တရကန်ဆမ်းမဲပွဲတော်ကြီးကန်ဆမ်းမဲဖွင့်ပွဲအခမ်းအနားကိုတင်ဆက်ပေးသွားမှာပဲဖြစ်ပါရရှင်။ဒါကြောင့်မို့ဒီနေ့အခမ်းအနားကြောင့်ပရိသတ်များစုံစုံလင်းလင်းသိရှိစေဖို့အတွက်ပရိသတ်များကဆက်လက်ကြည့်ရှုပြီးလေ့လာကြည့်ပါအောင်ရှင်။များမြင်တွေ့နေတဲ့ရှမ်းရွှေရောင်လက်ဖက်နဲ့နှစ်ပြန်ကျော်တရင်ချွတ်တစောင်းတိုင်းရက်တရကန်ဆမ်းမဲဖွင့်ပွဲအခမ်းအနားကိုမြန်မာပလာဇာအောက်တော့ promotion area မှာစီကားတိုက်မြိတ်စွာကျင်းပပြုလုပ်ခဲ့ပါတယ်ရှင်ပရိသတ်များရှင်ရှမ်းရွှေရောင်လက်ဖက်နဲ့နှစ်ပြန်ကျော်မှာစားသုံးသူမိဘပြည်သူများကိုအစဉ်အလေးထားပြီးရှမ်းရွှေရောင်လက်ဖက်နဲ့နှစ်ပြန်ကျော်ကိုပြန်လည်ရောင်းချတဲ့ကုန်ပယ်များကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ရက်တရကန်ဆမ်းမဲပွဲတော်ကို2016ခုနှစ်စက်တင်ဘာလမှ2016ခုနှစ်ဒီဇင်ဘာလအထိမြန်မာပြည်အနှံ့မှာကျင်းပပြုလုပ်ပေးခဲ့တာပဲဖြစ်ပါတယ်ရှင်အခမ်းအနားကို Life and Dance အဖွဲ့မှကပြဖြိုပြမှုများနဲ့စတင်ဖွင့်လှစ်ခဲ့ပါတယ်ရှင်အဲဒီနောက်မှာတော့ CEO ကိုမျိုးဝင်းအောင်မှအဖွဲ့နှုတ်ခွန်းဆက်ကပြောကြားခဲ့ပါတယ်ရှင်ဒီနေ့ကျင်းပပြုလုပ်တဲ့အခမ်းအနားနဲ့ပတ်သက်ပြီးသိလို့သမားတွေကိုတာဝန်ရှိသူတူဦးကိုလည်းအခုလိုပဲမေးမြန်းဖြစ်ခဲ့ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ကိုမျိုးဝေးအောင်ဖြစ်ပါတယ်ရှမ်းရွှေတောင်ရှူရှဲလက်ဖက်တဲ့နှစ်ပြန်ကျော်လုပ်ငန်းရဲ့ကျွန်တော်ပိုင်ရှင်တယောက်ဖြစ်ပါတယ်ခင်ဗျာကျွန်တော်ရှမ်းရွှေတောင်စားသောက်ကုန်ထုတ်လုပ်လုပ်ငန်းအနေမှာကျွန်တော်တို့ရှူရှဲနဲ့နှစ်ပြန်ကျော်လုပ်ငန်းအပြင်ကျွန်တော်တို့ဇယန်အညွန့်နဲ့ဂျင်းမွေးလက်ဖက်ရွှေဥကျော်နှစ်ပြန်ပေါင်းကျော်နဲ့အတူတူကျွန်တော်ငချောက်ကျော်မျိုးစုံမစုံကပီတောင်ငပြားရည်ကျော်တည်သည့်တဲ့အစားရှိတဲ့စားတော့ကုန်ပစ္စည်းများကိုလည်းကျွန်တော်တို့ထုတ်လုပ်ပြည့်ရှိပါတယ်ခင်ဗျာကျွန်တော်တို့ဒီရှမ်းရွှေတောင်ရှူရှဲလက်ဖက်ကဆိုရင်ဖြင့်ကောင်းမွန်တဲ့သူထုတ်လုပ်မှုဆိုင်ရာအသိမပြုလက်မှတ်တွေကိုကျွန်တော်တို့ကမြန်မာနိုင်ငံအစားတောက်တဲ့စီးပွားကွင်ဌာန FDA ရဲ့ထောက်ကန်ချက်လက်မှတ်ကိုရရှိထားပြီးတော့စိုးစိမ်းပါဝင်ခြင်းလုံးဝမရှိတဲ့လက်ဖက်များကိုတော့တနိုင်ငံလုံးအတိုင်းအတာကိုလေးစုံချူတာတာဖြင့်50တန်အထုပ်လေးများအနေနဲ့စပြီးတော့1000ကျော်တန်စူပါမားကတ်များမှာရရှိနိုင်တဲ့ export quality ဘူးများတွေကျွန်တော်ရရှိနိုင်မှာဖြစ်ပါတယ်ခင်ဗျာဆလဘီတီးတန့်ရှင်အာတီမတီးတချင်းများနဲ့တီးဆိုးဖြော်ပြခဲ့ပြီးရှမ်းရွှေရောင်လက်ဖက်နဲ့နှစ်ပြန်ကျော်ကိုဝယ်ယူစားသုံးတဲ့ကစ္စတမာများနဲ့ပြန်လည်ရောင်းချတဲ့ကုန်သည်များကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ဖုန်းလုံး20ကိုကန်ဆယ်မဲ့ဖောက်ပေးခဲ့ပါတယ်ရှင်အိမ်နောက်မှာတော့တီးတန့်ရှင်ဖြိုးပြေဆုံးမှတီးတချင်းများနဲ့တီးဆူဖြော်ပြခဲ့ပြီးရှမ်းရွှေတောင်လက်ဖက်နဲ့နှစ်ပြန်ကျော်ကိုဝယ်ယူစားသုံးတဲ့ကစ္စတမာများနဲ့ပြန်လည်ရောင်းချတဲ့ကုန်သည်များကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ TV 6လုံးနဲ့ရေခဲတစ်တာ6လုံးတို့ကိုလည်းကန်ဆယ်မဲ့ဖောက်ပေးခဲ့ပါတယ်ရှင်နာမည်ကတော့တမွေးဖြစ်ပါတယ်အန်တီရောင်းတဲ့ကတော့ညောင်ပလီစီရွှေလာကပါလက်ဖက်ကြော်စုံဆိုင်ရပါအန်တီကဒီရှမ်းရွှေတောင်စပြီးတော့ဖြန့်ဖြူးတဲ့ချိန်တည်းကအန်တီတို့ဆိုင်ကရှမ်းရွှေတောင်ကိုဟိုရောင်းပေးပါတယ်ဆလပီကြောက်ရောက်လာကြတဲ့ဧည့်သည်တော်များကိုတီးတန့်ရှင်အမိုးမှတီးတချင်းများနဲ့တီးဆူဖြော်ပြခဲ့ပြီးဝယ်ယူစားသုံးတဲ့ကစ္စတမာများနဲ့ပြန်လည်ရောင်းချတဲ့ကုန်သည်များကိုကျေးဇူးတုံ့ပြန်တဲ့အနေနဲ့ရွှေဆွဲချိုးကိုကုန်းနဲ့2013 Nissan Note ကားတစ်စီးကိုလည်းကန့်ဆန်းမဲ့ဖောက်ပေးခဲ့ပါတယ်ရှင်ဒီမှာအကြီးဆုံးစုဟာ
Nissan Note 2013 model car. Ari car ko ko myo tu aw kan thu le chaung chanaw lo sin mwa ni tadin ngaw na pa pi daw ma khmyar. A khong la. Ma yong yin chanaw di shin ma shi le paritat di a mya ji shin ma da ka le pong sat pi daw ma paritat di ko myo tu aw twa lak khaw tan ni le ko paritat nya shin di ni khan na ko tet yaung la de shan shwe raung la phat ne na pyan chaw ko ဝယ်ယူစားသုံးတဲ့ customer တူရဲ့ဝမ်းသာဂုဏ်ယူတဲ့စကားသံကိုလည်းအခုလိုပဲကြားသိခဲ့ရပါရဲ့ရှင်။အနီနာမည်ကတော့ချွတ်ချုပ်ခင်လို့ခေါ်ပါတယ်။ဟောအနီပလာဇာဘောမြန်မာပလာဇာကိုဈေးလာဝယ်လာဈေးလာဝယ်နဲ့ဒီမှာပွဲလေးတွေ့တဲ့အခါကျတော့ဗောနော်။ဟောဘာပွဲလဲဆိုဝင်ကြည့်တော့အနီတို့အိမ်မှာအများတန်းစားသုံးနေတဲ့ရှမ်းရွှေတောင်တစ်ဖက်ပွဲလေးဖြစ်နေတာ။အဲ့ခါကျတော့အန်ဒီလည်းဝင်ကြည့်မိတယ်ပေါ့နော်အာရှမ်းရွှေတောင်တစ်ဖက်အောင်မြင်မှုကိုလည်းအန်ဒီတို့ဟိုကျိန်းတ်ပါတယ်ပေါ့နော်ဝင်လဲတာတယ်နောက်တစ်ခုကဒီရှမ်းရွှေတောင်တစ်ဖက်ကိုအန်ဒီစပေါ်တဲ့ကအန်ဒီတို့တမိသားစုလုံးစားပါတယ်နောက်လက်ဆောင်ပေးတဲ့အခါမှာဖြစ်ဖြစ်အန်ဒီတို့မိသားစုရဲ့အတူမင်္ဂလာဆောင်ပွဲတွေမှာလည်းဒီဟာကိုတုံးတယ်ပေါ့နော်အဲ့နောက်မှာတော့ Life and Dance အဖွဲ့မှကပြဖြောပြမှုများနဲ့အခမ်းအနားကိုအောင်မြင်စွာပြမြောက်စေခဲ့ပါရဲ့ရှင်။ပရိသတ်များရှင်ဒီကနေ့ကျင်းပပြုလုပ်တဲ့ရှမ်းရွှေတောင်လက်ဖက်နဲ့မပြန်ကျုံသတင်းကျုပ်တစောင်းတိုင်းရက်တရာကန်ဆာမဲပွဲတော်ကြီးကန်ဆာမဲဖွင့်ပွဲအခမ်းအနားအကြောင်းကိုပရိသတ်များစုံစုံလင်လင်သိရှိစေဖို့အတွက်ရန်ကုန်မြင့်ဝင်းကျေးအစီအစဉ်ကနေရိုက်ကူးတင်ဆက်ပေးလိုက်ပါရဲ့ရှင်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်ဦးချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါရဲ့ရှင်။